မင်္ဂလာပါခင်ဗျာအခုဒီမှာမမသားသားစကားများအစီအစဉ်မှာငင်းချင်းနဲ့ပတ်သက်တဲ့ပြောစကားတချို့ကိုစပြီးတော့ကောက်နှုတ်တင်ပြလိုပါတယ်တိုင်းရင်းသားတွေအနေနဲ့တိုင်းရင်းသားတန်းတူအခွင့်အရေးရဖို့ကိစ္စဟာတန်းတူပဲဖြစ်ပြီးတော့အပြစ်ခတ် yes ပြီးမှငင်းချင်းရေးဆွေးနွေးပွဲနောက်တစ်ဆင့်တက်ရမှာဖြစ်တယ်လို့ကရင်မျိုးသားစီယုံ KNU ကပထမဆုံးသမိန်ထွန်းကပြောပါတယ်ရန်ကုန်ရောက်နေတဲ့ KNU ခေါင်းဆောင်အဖွဲ့ခီးစဉ်အတွက်မှာ SNLD ပါတီခေါင်းဆောင်တွေနဲ့တွေ့ဆုံရမှာအခုလိုပြောလိုက်တာဖြစ်ပါတယ်အရင်တော့ KIA နဲ့သူတို့ကအပြစ်ခရစေကြီးလုလိုက်ပြီမှာအဲ့ဒီမြောက်ပိုင်းကလည်းအကုန်လုံးအပြစ်ခရစေလို့မ KNU ပြစ်ထိုးတာကျွန်တော်အလူလက်ကိုခံရတယ်ဒါပေမဲ့ဒီခဏကြတော့ကျွန်တော်တို့ကအပြစ်ခရစေကြီးလုမယ်ဆိုပြီးမှကျွန်တော်အခြေခံလက်မှတ်ထိုးလိုက်တဲ့ခါကြတော့ကျွန်တော်ဘက်မှာ AB ကိုမြောက်ဘက်မှာပြန်ပြသနာတက်ဒါကြောင့်မို့ကျွန်တော်တို့ကဘယ်လိုပဲတိုင်းသားလူမျိုးစုတွေကမျိုးနွယ်ကွဲပါစေဘယ်လိုပဲဖြစ်စေတိုင်းသားလူမျိုးစုကတိုင်းသားလူမျိုးစုပဲဒီအခွင့်အရေးအတွက်ကိုကျွန်တော်တို့ကလက်နဲ့ကင်ပြီးဖြစ်စေလက်နဲ့မကင်ပြီးဖြစ်စေကျွန်တော်တို့ပူးပေါင်းဆောင်ရွက်ရမယ်အခုခိုင်မာတဲ့အဖြစ်ခရစရေးကိုလုတ်ပုံကိစ္စမှာ KIA နဲ့မြောက်ဘက်မှာပြဿနာတက်တယ်ဒါပေမဲ့ကျွန်တော်တို့တော့ပြန်ဆွေးနွေးမယ်ဒါအောင်ပြန်ပြီးမှကျွန်တော်ရောက်လို့အဲ့ဒါပြီးမှကျွန်တော်တို့ကနောက်တစ်ဆင့်နိုင်ငံရေးဆွေးနွေးပွဲငင်းချင်းရဲ့အဖြစ်ခရစရေးဆွေးနွေးပွဲတွေလုပ်နေပေမဲ့လို့တက်မလို့နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအကြားယုံကြည်မှုကင်းမဲ့နေစေပဲလို့ပြည်တော်စုငင်းချင်းရေးသိပ်ပံ Union Institute ကဥက္ကွန်ဆိုင်ရန်ပြောလိုက်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့ကနိုင်ငံခြားသတင်းတောက်များအသင်းမှာမေလ9ရက်နေ့ကပြုလုပ်တဲ့မြမငင်းချင်းရေးဖြစ်စဉ်ပုံဖော်ခြင်းလို့အမည်ပေးတဲ့စာအုပ်ထုတ်ဝေတဲ့သတင်းစာရှင်းလင်းပွဲမှာဥက္ကွန်ဆိုင်ကအခုလိုပြောလိုက်တာဖြစ်ပါတယ်။အခုလောလောဆယ်ကတော့ဒီနှစ်ဖက်စလုံးကတစ်ဖက်ကတစ်ဖက်တန်တရားအများကြီးရှိနေတော့ပဲဖြစ်တယ်။နော်။အာဒီမယုံကြည်ကြောင်ဒီအစိုးရဘက်ကတော့ဘုံမယုံဘူးလို့ကျွန်တော်ထင်တယ်ပေါ့ဗျာเนาะဒီအတ္တမတော်ဘက်ကပေါ့ဆိုတော့ကျွန်တော်ပြောလို့ရှိရင်အတ္တမတော်ဘုံမယုံဘူးလို့ကျွန်တော်ထင်တယ်အဲဘာဖြစ်လို့လဲဆိုတော့သူတို့ကနှစ်ပေါင်း90ကျော်မတရားလုပ်ခဲ့တယ်ဆိုတော့ဒီဘာဖြစ်လဲဆိုတော့ကိုယ်ကိုမတရားလုပ်တယ်လို့ကိုယ်ကခွင့်လွှတ်နိုင်တယ်ဒါပေမဲ့ကိုယ်မတရားလုပ်တယ်လို့ကိုတော့ကိုယ်ခွင့်မလွှတ်နိုင်ဘူးဆိုတော့ရှင်ယူစကားမရှိဘူးနော်အဲ့ဒီစားဒါကြောင့်မလို့ဒီကိစ္စကကျွန်တော်တို့ဖြေရှင်းမယ်ဆိုလို့ရှိရင်ဒီတက်မတော်ထဲမှာလည်းဒီအကုန်လုံးဒီလိုသဘောထားမျိုးရှိတယ်လို့ဒီပဲမဟုတ်ဘူးတကယ်တိုင်းပြည်ကိုအေးချမ်းစေတဲ့ပုံကူတွေလည်းအများကြီးပါပဲအဲ့ဒီလူတွေကဒီအခြေအနေကိုပြန်မတော့မှထိမ့်သိမ့်နိုင်ပါစေထိမ့်သိမ့်နိုင်လို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီအပြစ်ခရစေးကြီးတနိုင်ငံစတန်ကအပြစ်ခရစေးကြီးစာချုပ်ကိုမြန်မြန်ချုပ်နိုင်မယ်ကျွန်တော်တို့ရဲ့ဒီဟိုနိုင်ငံရေးဆွေးနွေးပွဲတွေဆက်လုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အစိုးရနဲ့တိုင်းရင်းသားအဖွဲ့တွေကြအပြစ်ခရစေးကြီးကိုမြန်မြန်မြင်တွေ့လို့တဲ့အတွက်ဘယ်ကဏ္ဍရပါဝင်ရမလဲဆိုတာကိုလေ့လာဆွေးနွေးနေတယ်လို့88မျိုးဆက်ငင်းချင်းရဲ့ပွန်လင်းလူအဖွဲ့စီကကိုမြအေးကပြောလိုက်ပါတယ်မေလ6ရက်နေ့ကမြန်မာငင်းချင်းစင်တာကဝန်ကြီးဦးအောင်မင်းခေါင်းဆောင်တဲ့အဖွဲ့နဲ့တွေ့ဆုံပွဲမှာကိုမြအေးကအခုလိုပြောလိုက်တာဖြစ်ပါတယ်အခုမှပြောမယ်ဆိုလို့ရှိရင်အစိုးရဘက်ကလည်းဖေရီပြည်တော်စုကိုမသွားဘူးလို့တလုံးမှမပြောထားဘူးဆိုတာကိုကျွန်တော်သိရပါတယ်။အစိုးရဘက်ကလည်းနိုင်ငံရေးဆွေးနွေးပွဲတွေရောက်မှနိုင်ငံရေးဆွေးနွေးပွဲတွေမှာဒီကိစ္စတွေကိုထည့်သွင်းဆွေးနွေးသွားခြင်းကိုပူပြောလင်းနေတယ်ဆိုတဲ့အကျိုးအကြောင်းတွေလည်းသိရပါတယ်။အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကလည်းအပြစ်ခတ်ရစေရေးနည်းနည်းဆက်ဆံလူချင်းနဲ့ဆန္ဒရှိပါတယ်။အဲ့အတွက်ကျွန်တော်ဘယ်နေရာဘယ်ဘိုင်းကဏ္ဍအနေပြောမှာကျွန်တော်တို့ဝေဖန်ဆောင်ရမယ်ဆိုတော့လည်းတရားဝင်လာပြီးကမ်းလှမ်းခြင်းဖြစ်တဲ့မြောက်ဆွေးနွေးခြင်းလည်းဖြစ်ပါတယ်။ကရင်တိုင်းသားအလံတခုတည်းအောင်မှာလက်နက်ကိုင်အကရင်ဖွဲ့စည်းအားလုံးပူးပေါင်းရပ်တည်ဖို့အပြောလွယ်သလောက်အလုပ်ခက်ကြောင်းကရင်ဒီမိုကရေစီအကျိုးပြုတပ်ကဗိုလ်မှူးကြီးစောစန်းအောင်ကပြောကြားလိုက်ပါတယ်။မြောက်ရီမြို့တောင်ကလေးကျောင်းမှာတွေ့ဆုံဆွေးနွေးပွဲမှာဗိုလ်မှူးကြီးစောစန်းအောင်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ကရင်အလံတော်အောင်မှာတခုပြီးတော့ဘယ်လိုကိုတင်မလဲဆိုတာစကားလေးကအမှန်တမ်းမှလှပါတယ်။ခုံပြီးသူဆိုပါပဲတဒမ်းပြီးလုံးမှာရှိတဲ့ကရင်တွေလည်းဒီလိုဖြစ်ချင်နေတယ်။ဒါတောင်ဝရှိတဲ့သူရဲ့အသီးသီးကဘလို့တိဆပ်ပေးမလဲဘလို့လုတ်ပေးမလဲအဲ့ဒီမျိုးကိုလည်းနံပါတ်1မျိုးလိုတဲ့ပြတင်းပေါက်တွေဖွင့်လှစ်ဖို့အတွက်ဒကမာကြီးကိုအရင်ဖွင့်လှစ်ဖို့လိုသလိုဖွဲ့စည်းပုံအခြေခံဥပဒေပြင်ရမှာလဲပုံမှန်436ကိုဥဆုံးပြင်ဖို့အရေးကြီးပါတယ်လို့88မျိုးဆက်ចောင်းသားခေါင်းဆောင်တို့ဖြစ်တဲ့ကိုကိုကြီးကပြောလိုက်ပါတယ်မေလ6ရက်နေ့က RFA နဲ့တွေ့ဆုံမင်းမြန်ရမှာကိုကိုကြီးကအခုလိုပြောလိုက်တာပါဆိုတော့ကျွန်တော်တို့ကဒီပုံမှန်436ကိုရွေးရတဲ့အကြောင်းရင်းကိုဒါကျွန်တော်တို့လည်းအခုဒါရှင်းပြမှာပဲပြည်သူကိုဘာကြောင့်လဲဆိုတော့ဒီခြံတကားတော်နဲ့တူလို့ဒီတော့ကိုဖွင့်မှကြံတဲ့ဟလာအိမ်မာကြီးတော်တွေပြတင်းပေါက်တကားတွေဆိုတာကိုကျွန်တော်တို့ဆက်ဖွင့်လို့ရမယ်ဘာကြောင့်လဲဆိုတော့ရွေးကောက်ခံရတဲ့ကိုယ်စားလှယ်အထူးသဖြင့်မဲဆန္ဒရှင်ပြည်သူတွေကိုကိုစားပြုတဲ့ကိုယ်စားလှယ်ကိုနှိုက်က85ပဲရှိတယ်ကို
85ကျော်မှပြင်လို့ရမယ်ဆိုတဲ့အပိုက်ဟာဒီမိုကရေစီစံရင်စံညွန်းနဲ့လုံးဝကွဲလွဲနေတယ်။နောက်တစ်ခုကမဲဆန္ဒရှင်ပြည်သူတွေကရွေးကောက်လိုက်တဲ့ကိုယ်စားလှယ်အားလုံးကပြင်ကျင်နေဆိုရင်တောင်မှပြင်လို့မရဘူးဆိုတဲ့ဟာသည်ကျွန်တော်တို့နိုင်ငံသားအားလုံးနဲ့ဂုဏ်သိက္ခာပေါ့နိုင်ငံတော်ရဲ့ဂုဏ်သိက္ခာကိုပါထိခိုက်နေတယ်လို့ကျွန်တော်တို့ကလေးလေးနက်နက်ယုံကြည်တယ်။မြန်မာနိုင်ငံတော်ကနှစ်ပေါင်း20ကျော်အတွင်းသိမ်းယူခဲ့တဲ့လေယာဉ်ပြဿနာတွေဟာထောင်ချီရှိပြီမလို့လွှတ်တော်မှာ3ချိန်သာဒီပြဿနာကိုတရားဝင်တင်ပြအခွင့်ရသေးတယ်လို့တရဦးမြုံနယ်လွတ်တော်ကိုယ်စားလှယ်ဒေါက်ခင်သန္နာကပြောလိုက်ပါတယ် RFA နဲ့တွေ့ဆုံမင်းမြရမှာဒေါက်ခင်သန္နာကအခုလိုပြောလိုက်တာပါဆိုရင်ကျမတို့ဥပဒေမှာရှိပါတယ်အမှန်မှာကျမတို့ကဥပဒေမဲ့လုပ်နေသူသားလင်ဒီမြေသိမ်းတာတွေပေါ်လာတာမြေသိမ်းပြီဆိုကြတဲ့ကောဘလောက်သိမ်းမယ်ပမာဏဘလောက်သိမ်းမယ်ဘာအကြောင်းသိမ်းနေစီမံကဟာလာဟိုနိုင်ငံတော်အတွက်ပြည်သူအတွက်ဘလောက်အကျိုးကျေးဇူးရှိစီမဲ့စီမံချက်တွေအကောင့်ထဲပေါ်မှာမှုလို့ဆိုတာကိုပြည်သူဝင်ပြောရတယ်ပြည်သူကနေပြီးတော့မှကြေလည်ပြီးပြီဆိုတော့မှပြည်သူကြေနဲ့တဲ့ဈေးနှုန်းနဲ့ကျမတို့ကလောက်ရမယ်ဒါဟိုးအရင်မှာကလေးကကျမတို့ကမြေရဒီဥပဒေတွေမှာအကုန်ပါခဲ့ပြီးသားဒါပေမဲ့အဲ့ဒါတွေဥပဒေအတိုင်းတစ်ခုမှမလုပ်ခဲ့ဘဲနဲ့လက်ညှိုးထိုးပြီးတော့မှကိုယ်စိတ်ဆန္ဒရှိတဲ့အတိုင်းကိုယ်အတ္တနဲ့ရှိရင်ပြီးတော့လှုပ်ချင်တယ်လို့လှုပ်ခဲ့တာတွေကဖြစ်တာပါဆိုလိုချင်တာကကျမတို့လွတ်တော်မှာလည်းပဲလုပ်ငန်းလုပ်လာတော့အင်တာအားနဲ့တာမှန်ပါပဲမြေသိမ်းထားတဲ့အမှုပေါင်းထောင်ပေါင်းများစွာရှိနေတဲ့ထဲမှာကျမတို့ကအခုချိန်ထိနှစ်နှစ်ဆိုတဲ့အတိုင်းတာမှအစီရင်ခံစာ3ဆောင်ပဲကျမတို့ထွက်နိုင်နေတယ်ဒီ3ဆောင်ကိုပဲကျမတို့လွှတ်တော်က3ဆောင်တည်းပဲလုပ်နိုင်တယ်လို့အဲ့ဒီ3ဆောင်တည်းကိုပဲအကောင့်ထဲပို့ဖို့အတွက်အစိုးရကလည်းပဲအားမရှိပြန်ဘူးဒီတစ်ပတ်ထဲမှာထူးထူးခြားခြားမှသားမိတဲ့နောက်ထပ်စကားတစ်ခွန်းကတော့မန္တလေးတိုင်းမရရမြို့နယ်ကလယ်သိမ်းခံပြီးအသိမ်းခံရတဲ့လယ်တွေပြန်ရဖို့ဆန္ဒပြနေသူလယ်သမားကြီးတူပြောလိုက်တဲ့စကားတစ်ခွန်းဖြစ်ပါတယ်ကျမတို့ကရောင်းထားတာလည်းမဟုတ်သူတို့ဝယ်ထားတာလည်းမဟုတ်သူတို့အချောင်လောက်စားနေရ20လုံးလုံးကြီးအဲ့ဒါကိုကျမတို့လူတို့ကမကျေနပ်ဘူးလူတို့မကျေနပ်ဘူးဆိုတာကျမတို့တောင်းဦးလယ်သမားတွေမှာမတရားဆင်းရဲဒုက္ခရောက်ခဲ့တာမိုးပိုင်းဆိုလဲသူတို့ကန်ကြမလို့ရွာသူရွာသားတွေကြောင်းလည်းမတက်ရဘူးထမင်းတွေဆိုလဲငတ်ခရရတယ်အမျိုးမျိုးလုံငန်းကကျမတို့ခုကူလီကူငါလောက်စားတာလဲလုံးဝမမဝဘူးဆင်းရဲဒုက္ခရောက်ပြီးပေခဲ့ရတဲ့လူတွေကြီးပဲအဲအားကြောင့်ကိုယ့်မြေကိုယ့်ရေရဖို့ရေရှေ့ဆက်ပြီးတော့တရားရုံးဆိုလဲရင်ဆိုင်မှာဒီကန်ကြီးကိုလဲငါလဲရမြေဖြစ်အောင်လို့ဖောက်ထုတ်ပြမှာအခုတို့ကမမသားသားစကားများစီစဉ်ရတယ်လောက်ပါခင်ဗျာကြီးစုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်